ားလုံးပဲမင်္ဂလာပါ UK Manchester United Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တွေအားလုံးမင်္ဂလာပါ Manchester United အသင်းကတော့ဒီနှစ်ရာသီအတွင်းမှာဒါ FA Cup Plus Champion ရပြီးအချိန်မှာ Erik ten Hag ကိုဆက်ခတ်နာမခတ်နာနီးပြတဲ့ပြောင်းတာမပြောင်းတာထက်သူတို့ရဲ့ဒါအလုပ်တွေကိုစပြီးလုပ်နေပြီ Anthony Martial ထွက်သွားတဲ့တိုက်စစ်ပိုင်းမှာ Rasmus Hojlund နဲ့ဒါအခု Marcus Rashford နှစ်ယောက်ပဲကျန်တော့တယ်Center forward တယောက်သူတို့လိုချင်တယ် Center forward စစ်စစ်တယောက်လိုချင်တဲ့အချိန်မှာအခုလောလောဆယ်မှာ Center forward မရရင်တောင်မှ versatile ဖြစ်ပြီးတော့နှစ်နေရာသုံးနေရာကိုကစားနိုင်တဲ့ကစားမကိုသူတို့ကြည့်တဲ့အချိန်မှာအခု Manchester United က Wolverhampton ရဲ့ Brazil တိုက်စစ်မှု Matias Cunha ကိုသဘောကျတယ်တကယ်တော့ Matias Cunha ကအမှန်တမ်းပြောရင်ကျွန်တော်တော်တော်သဘောကျတဲ့ကစားမတွေမှာပါတယ်တကယ်ဘောလာပဲဘောလုံးကိုကင်ပြီးတော့အရှိကိုဆွတ်ထွက်သွားမယ်ဆွဲယူသွားမယ်သူ့ခြေောက်ထက်ကဘောလုံးတောင်းတောင်းပြတ်ခဲသလိုဒါ line တွေကိုဖြတ်ဖြတ်ဆွဲပြီး break လုပ်နိုင်တဲ့စွမ်းဆောင်ရည်ရှိတဲ့ရှာရှာပါပါကစားမတွေတွေကတယောက်ပဲတိုက်စစ်မှုတယောက်နေတယ်အဲ့လိုမျိုးလုပ်နေတာရှားတယ်မသီးယက်ကုညာကတကယ့်ကို talented player ဖြစ်တယ်အဲ့မသီးယက်ကုညာကို Manchester United ကသဘောကျတယ်အခုလောလောဆယ်မှာဒါဘယ်လိုပြောမလဲ Man United အသင်းနေနဲ့အခုသူတို့ကသူတို့ရဲ့တိုက်စစ်ပိုင်းအတွက်ဒါဘယ်လိုပြောမလဲဒီကစားမကိုကြိုက်တာဒါအမှန်တမ်းပြောကျွန်တော်တော့သဘောကျဒီအပြောင်းရွှေ့ရဒါဘယ်လိုပြောလဲဆိုတော့ဒီ Brazil ကစားမဟာတကယ့်ကိုအရေးသွေးမြင့်တဲ့ကစားမဖြစ်တယ်ပြီးတော့မှတစ်ချိန်တည်းမှာပဲသူ့ရဲ့ talent နဲ့သူ့ရဲ့အနေထားကဘာမှပြောစရာမလိုဘူးမက်ဒီကုညာကအခုအသက်ကလည်းငယ်သေးတယ်ဗျာ Wolverhampton ကသူ့ကိုခေါ်ထားတယ်ဒါ Atletico Madrid ကခေါ်ထားတယ်အခုအသက်က25နှစ်ပြာကျွန်တော်တို့ Rasmus Hojlund လို့လည်းအရင်မြင်နေတာမဟုတ်သူ့ရဲ့လက်ရှိ current market ပေါက်ကြီးက45သန်းရှိတယ်ဒါပေမဲ့ Wolverhampton ကသူ့ကိုတန်း60လောက်နဲ့တော့ရောင်းနိုင်တယ်တကယ်တော့ပြီးခဲ့တဲ့ရာသီမှာပြီးခဲ့တဲ့ရှေ့ရာသီမှာ Wolves က Wolves ကိုအတ္တီကိုကနေသူအငားနဲ့ပြောင်းလာတယ်အခု Atletico Madrid ကနေဒီဘယ်လိုပြောမလဲဆိုတော့အခု Wolverhampton ကိုရောက်လာတဲ့ချိန်မှာပြီးခဲ့တဲ့ရာသီမနစ်က Premier League မှာ32ပွဲမှာ12ဂိုးသွင်း9ဂိုးဖန်တီးတယ်ဒါဟာတော်တော်ကောင်းတဲ့မှတ်တမ်းတော့12ဂိုးသွင်းဒီ9ဂိုးဖန်တီးတယ်သူ့ရဲ့ contract က2029တည်းရှိတယ်ဆိုတော့ center forward ဖြစ် तू ကသူ့မှာအသာချက်က center forward ဖြစ်လဲကစားလို့ရတယ် left winger right winger ကြိုက်တာကစားလို့ရတယ် inverted winger အနေနဲ့ရော natural winger အနေနဲ့ကစားလို့ရတယ်သူကတိုက်စစ်၃နေရာလုံးကိုကစားနိုင်တဲ့ကစားမဖြစ်တယ်ဆိုအဲ့ဒါက versatile အရန်ဖြစ်တဲ့ကစားမဖြစ်တယ် Atletico Madrid ကနေ Wolves ကခေါ်တော့က25သန်းပဲပေးရတယ်တော့ဒီကစားမကဒီဘယ်လိုပြောမလဲဆိုတော့ Atletico Madrid ကနေ Wolves ကခေါ်တဲ့ချိန်မှာ25သန်းမခေါ်ခင်မှာသူ့ကိုအငားနဲ့ခေါ်ပြီးတော့မှအပြီးသက် Man United ခေါ်မယ်ဆိုဒီကစားမက50 60တောင်းပေးရပါဆိုတော့သူ့ရဲ့ current market ပေါက်ကြီးကိုကတန်း50လောက်45တန်း50လောက်ရှိပြီဆိုတော့ United က Anthony Martial နေရာမှာအစားထိုးမယ်သူတို့ကဗျာ Anthony ကိုထုတ်ပြီ Anthony Martial ကထွက်သွားပြီဆိုတော့တိုက်စင်မှုက recognize တိုက်စင်မှုမရှိဘူးဆိုတော့အခုလောလောဆယ်မှာ Matias Cunha ကိုသူတို့အသေးအံလိုက်နေတယ် Wolverhampton မှာရရှိနေတဲ့လောက်ခလာစာတစ်ခုပို့ပေးပြီးတော့ United ကခတ်မယ်ခေါ်မယ်ပေါ့ဗျာဆိုတော့ဒီ Matias Cunha ကအခု Brazil ကစားမဖြစ်တယ် Brazil ကစားမဖြစ်ပြီးအသက်25တည်းပဲရှိတယ်ဒီရသီမှာ injury အနေငယ်ရှိတာမှပဲ versatile အရန်ဖြစ်တယ်ဗျာဥပမာ Ghana ချူလို့ပေါ့ဘယ်ညာနှစ်ဖက်လုံးကစားနိုင်သလို Marcus Rashford လို့အထောင်တိုက်စစ်မှုရောဘယ်ဘက်ချမ်းမှာကစားနိုင်တယ်လိုဝဲရင်ညာမှာလည်းကစားလို့ရတယ်ဆိုတော့ Cunha ကိုသဘောကျတယ်နောက်တစ်ယောက်ကတော့ဒါ Mohamed Kudus Mohamed Kudus ကတော့အမှန်တမ်းပြောရင် Manchester United နည်းနည်းခတ်မယ်ကစားမှာဘာကြောင့်ခတ်မလဲဆိုတော့ Mohamed Kudus ကို West Ham ကရောင်းပါမလားနောက် DRD မှာမှခေါ်ထားတဲ့ကစားမှာဗျာပြီးတော့နောက်တစ်ခုက Liverpool ကလည်းဒါ Kudus က Liverpool ကလည်းအရန်စိတ်ဝင်စားတယ်သူကအသက်ကလည်းငယ်တယ်နောက်တစ်ခုကဘယ်လိုပြောမလဲအရန် talented ဖြစ်တယ်နောက် Manchester United ကတကယ်တော့ဒီကစားမှာကိုဒီ IS မှာတည်းကသဘောကျတာUnited အပါဝင် Premier League ကသင်ကြည့်တယ်မခေါ်ဘဲနဲ့အခု West Ham ချီတနည်းရောက်ပြီးတော့မှပြန်ခေါ်ရင်အနည်းဆုံးတော့တန်း80 80ပေးရမှာဆိုတော့သူလည်းပြီးခဲ့တဲ့ရာသီတုန်းက Premier League မှာ33ပွဲမှာ8ဂိုးသွင်း6ဂိုးဖန်တီးတယ်ကုညာက12ဂိုးသွင်း2ဂိုးဖန်တီးပြီး19ဂိုးပါဝင်ပတ်သက်တယ်ဒါ Kudus က8ဂိုးသွင်း6ဂိုးဖန်တီးတယ်ဒါ Premier League မှာပေါ့လေဒါ Mohamed Kudus က attacking AM position Bruno ရဲ့ plan B နည်းနဲ့ထားလို့ရတယ်လိုအပ်ရင် center forward position ကစားလို့ရတယ် right winger ကစားလို့ရတယ် left winger ကစားလို့ရတိုက်စစ်၄နေရာလုံးကို versatile ဖြစ်တဲ့ကစားမှာဖြစ်တယ်အသက်ကလည်း Mohamed Kudus ကအခုလက်ရှိမှာအသက်က23နှစ်ပဲရှိတယ်သူ့ရဲ့ contract ကတော့2028နှစ်အပြင်အပူတနစ်ထပ်တိုးရတယ်2029တိရှိတယ်ဆိုတော့အခုလောလောဆယ်အနေထားရကြည့်တဲ့အခါမှာ Man United ရဲ့အဲ့ option တွေကတော်တော်လေးသဘောကျစရာကောင်းတယ်ဆိုတော့အဲ့ဒါကိုကြည့်ချင်အပြင် Mason Greenwood ကိုသူတို့ရောင်းမယ် Jadon Sancho ကိုရောင်းမယ်အခု Fabrizio ဖော်ပြချက်ရဆိုရင် Champions League Final အပြီးမှာ Dortmund နဲ့ Man United အကြားမှာ Sancho ရဲ့အပြောင်းရွှေ့ကိုစဆွေးနေပြီး Juventus ပဲဖြစ်ဖြစ် Atletico မှာပဲဖြစ်ဖြစ်ဒီအသင်းနှစ်သင်းကလည်း J
ဂျီရန်ဆန်ချိုရဲ့အပြောင်းရွှေ့လိုပဲဂရင်းဝုဒ်ရဲ့အပြောင်းရွှေ့ကိုလုတ်ပြီးတော့အန်တိုနီကိုလည်းရောက်မှာဖြစ်တဲ့ကြောင်းတေချာတာကမန်ချက်စတာယူနိုက်တက်ကဒီတောက်ကစားမတွေကြိုက်တယ်။ဟိုမိုက်ကယ်အိုလီဆေးကိုတော့သူတို့စဉ်းစားနေတယ်ကြိုးပမ်းနေစေဖြစ်တယ်။ဒါပေမဲ့အိုလီဆေးကချက်စီနဲ့အပြိုင်လူရမယ်ပြောင်းရွှေ့ခြင်းနည်းနည်းလေးများတယ်။ဒါပေမဲ့လေအိုလီဆေးဆိုရင်တန်း60ရှိမယ်ဗျာ။မိုမက်ကူဒူးစ်ကသူ့ရဲ့တန်ကြီးကိုကတန်း90ရှိတယ်။ဝက်ဆန်က80 80လောက်မှရောက်မှာပြီးတော့မှခုနပြောတဲ့ကစားမကလည်းအနည်းဆုံးတော့မပေးရဘူးဆိုရင်တော့ဒါကုညာလည်း60လောက်ပေးရမှာ။ဆိုတော့ကုညာရဲ့ကူဒူးစ်ရဲ့ပြီးတော့မှဒါကျွန်တော်တို့ခုနပြောတဲ့ထက်ကဒီအိုလီဆေးဒါကမန်ချက်စတာယူနိုက်တက်စပြီးလှုပ်ရှားနေတူပြီးတော့အထွက်တွေကဇတိုက်တွေ့အောင်မှာဖြစ်ပါလေ။မန်ယူနိုက်တက်ပေးသက်တဲ့မက်သီးရဲ့ကုညာပေါ်ဘယ်လိုမြင်ကြလဲ။ကူဒူးစ်နဲ့ဒီကူဒူးစ်နဲ့တစ်ဖက်ကမိုက်ကယ်အိုလီဆေးဆိုရင်ဘယ်သူကိုလိုချင်လဲ။ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။